မင်္ဂလာပါအန်ဆရာလေးများအခုလုံစွေပြီးတော့အစီဝေးပြုလုပ်တယ်ဆိုတော့တည်ရတဲ့ကြအများကြီးပဲဝမ်းမြောက်ဝမ်းသာဖြစ်မိပါတယ်အန်ဆရာလေးကိုဒီအစီဝေးကိုတက်ရောက်ဖို့ဖိတ်ကြားခဲ့တဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဆရာလေးရဲ့ကျမ်းမာရေးအခြေအနေကြောင့်စီဝေးကိုမတက်ရောက်နိုင်တာကိုလည်းအနုညွန်တောင်းပန်ပါတယ်အန်ဒီအစီဝေးမှာဆရာလေးကိုဒီတည်တန်းရှင်ဝတ်ခဲ့တဲ့တတန်းနဲ့ဘဝတစ်လျှောက်နဲ့ဒီလရှင်ဘွားရဲ့အတွေ့အကြုံနဲ့ and ပြည်ပနိုင်ငံမြန်မာသာသနာပြုခဲ့တဲ့အတွေ့အကြုံလေးတွေကိုရှင်းပြခံခဲ့တဲ့အတွက်ကြောင့်ရှင်းပြခွင့်ပြုခဲ့တဲ့အတွက်ကြောင့်ကျေးဇူးနဲ့အများကြီးတင်ရှိပါတယ်။ဆရာလေးကတော့နှုန်ခဲ့တဲ့1990ခုနှစ်ကနေပြီးတော့ဘောင်းဆရာတော်ရဲ့လက်အောက်မှာဒီလရှင်ဝင်ခဲ့ပြီးတော့အဲ့ဒီကနေပြီးတော့ဆရာတော်ရင်းနဲ့တူတကသာသနာပြုရလေးတွေစတင်ခဲ့ပါတယ်။ဒီလရှင်ပြုခဲ့ပြီးတော့9နှစ်လောက်ထိကဖောက်အောင်တော်ရမှာပဲဝေယဝတ်ဆပ်ပြုခဲ့တယ်ဆရာတော်ရင်းစီမတရားအားထုတ်ရင်းနဲ့နိုင်ငံသားသားများလည်းအခြေခံပိုင်းလေးမှာတရားများကိုရှင်းပြခွင့်ပြုရခဲ့ပါတယ်အဲ9နှစ်နောက်ပိုင်းမှာတော့ထောင်ဆရာလေးပြည်ပနိုင်ငံများတော့ရောက်ပြီးတော့သဒ္ဒနာစတင်ပြုခဲ့တယ်ပထမဆုံးနိုင်ငံကတော့စင်ကာပူနဲ့မလေးရှားနိုင်ငံဖြစ်တယ်and စင်ကာပူနဲ့မလေးရှားနိုင်ငံမှာစပြီးတော့တရားပြန်ထုတ်ရတဲ့ချိန်မှာလည်းဆရာလေးတွေ့ဘဝမှာအတွေ့အကြုံတစ်ခုအတွေ့အကြုံအစမ်းတစ်ခုအနေနဲ့ဆက်လေးဘဝတဲ့အားစစ်တစ်ခုဖြစ်ခဲ့ရပါတယ်အင်းလူမျိုးကြားတွေနဲ့တွေ့ခဲ့ရတယ်နောက်ပြောဘာသာကြားတွေနဲ့တွေ့ခဲ့ရတယ်ဘာသာကြားလူမျိုးကြားတွေနဲ့ဆက်ဆံရတဲ့အချိန်မှာကိုယ့်ဘက်ကတတ်နိုင်သလောက်မမှန်တာမဖြစ်ဖြစ်နဲ့အယူသားဆုံးစိတ်ထားနဲ့နောက်ပြောစိတ်ထမ်းမှလည်းသဒ္ဒနာပြုခြင်းနဲ့စိတ်ကိုအဓိကထားပြီးလုပ်ခဲ့တဲ့အတွက်ကြောင့်ပထမခြေလှမ်းဖြစ်ခဲ့တဲ့စင်ကာပူနဲ့မလေးရှားသဒ္ဒနာပြုခီးစဉ်1995ခုနှစ်ကစပြီးတော့ဆရာလေးမှအခက်အခဲမရှိဘဲနဲ့နိုင်ငံညာသားများရဲ့အားပေးမှု၊ကူညီမှုအများကြီးရခဲ့ပြီးတော့သူတို့ရဲ့နှစ်တိုင်းကိုသူတို့နိုင်ငံတွေမှာတရားပြသခွင့်ပြုဖို့တရားပြသဖို့အတွက်ကိုဆရာလေးကိုဖိတ်ကြားခဲ့ပါတယ်အရိယာနေပြီးတော့မှဆရာလေးက1996ခုနှစ်မှာဖောက်ဆရာတော်ရင်းနဲ့တူတကွာဒီ3နိုင်ငံနိုင်ငံတွားရောက်ခဲ့ပြီးတော့ဒီ3နိုင်ငံနိုင်ငံမှာလည်းဆရာတော်ရင်းနဲ့တကွာဆရာလေးက assistant teacher and လက်ထောက်တရားပြဆရာအနေနဲ့တွားရောက်ပြီးတော့သဒ္ဒနာပြုခွင့်ရခဲ့ပါတယ် and ဒီကနေ continue ဆက်ပြီးတော့ထိုင်ဝမ် America နိုင်ငံတော်တော်များများကိုဆရာတော်ဖျားရဲ့နောက်ကနေပြီးတော့ဆရာတော်ဖျားရဲ့ဝေယဝတ်ဆရဲ့နိုင်ပြီးတော့လက်ထောက်တရားပြနေတဲ့တရားပြသခွင့်ရခဲ့တယ်။အဲ့လိုတရားပြသခွင့်ရခဲ့တဲ့အချိန်မှာဆရာလေးကလက်ထောက်ဆရာဆိုတော့တာဝန်သိပ်မများခဲ့ဘူး။ pressure လည်းမများခဲ့ပဲနဲ့တန်တန်တော့အေးချင်ချင်လေးနဲ့သဒ္ဒနာပြုခွင့်ရတော့ဘဝမှာလည်းအခက်အခဲမကြုံခဲ့ရပါဘူး။ And also အခက်အခဲမကြုံခဲ့ရပါဘူး။ Now တဖြည်းဖြည်းနဲ့ဆရာလေးတပါးနဲ့သဒ္ဒနာပြုခွင့်ရပါတယ်။တဘာနဲ့တွားရောက်ပြီးသဒ္ဒနာပြုခွင့်ရတဲ့ချိန်မှာလည်းတနန်းတလောက်ကိုကိုကိုမမှန်တာမဖြစ်မိအောင်အဲကိုဘဲကလည်းတီလာကိုတနန်းတလောက်လုံခြုံအောင်စောင့်ထိုင်ရတဲ့အပိုင်းလေးတွေလည်းရှိတယ်။တီလာကိုစောင့်ထိုင်ရပြီးတော့တဘာနဲ့သဒ္ဒနာပြုခွင့်တွားခဲ့ရတဲ့ချိန်မှာတခါကျအဝနိုင်ငံရချာအဝေးနိုင်ငံကတချို့အမေရိကန်လိုနိုင်ငံမျိုးခရီးဝေးပေါ့အနည်းဆုံးနိုင်ရင်20မိနစ်နိုင်ရင်20ကျော်တွားရတဲ့ခရီးတွေကြတဲ့အခါကျတော့ကပ္ပီယာမရှိတဲ့ချိန်ကျတော့ဆရာလေးမှတခါရကြအခက်အခဲရှိတယ်။ and boss တော့ဆရာလေးက temperature 7တိလောက်စောင့်ထိုင်ရတဲ့အတွက်ကြောင့်ပစံနှောင်းကမကန်ခွင့်မရှိတဲ့အခါကျတော့တခါကျဆုံးဝေးရဝဆက်ကိစ္စမှာလင်းရင်ပေါ်မှာတလောက်ကောင်းအချိန်ပိုင်းမှာတလောက်ကောင်းတူဦးတဲ့တော့အတွက်ကြောင့်အခက်အခဲရှိတယ်။အဲ့လိုအခက်အခဲရှိတဲ့အခါကျရင်ဆရာလေးတက်နေတဲ့လောက်တိလောက်ကိုစောင့်ထိုင်ပြီးတော့ကြိုးစားအားတင်းပြီးတော့သာသနာပြုခဲ့ရတဲ့အပိုင်းတွေရှိတယ်။ဒါကြောင့်လည်းဆရာလေးဘဝမှာအများကြီးအောင်မြင်မှုရခဲ့တယ်။ဘာကြောင့်ဆရာလေးကတက်နေတဲ့လောက်ဘာသာတရားနဲ့အင်းဒီသီလတရားတွေကိုတက်နိုင်သလောက်ကြိုးစားပြီးတော့စောင့်ထိုင်ခဲ့တဲ့အတွက်ကြောင့်ပါသာသနာပြုတဲ့အချိန်မှာလည်းနိုင်ငံဂျာမန်နယ်မြေကျန်းအစားအသောက်လည်းကွာခြားမှုရှိပါတယ်အစားအသောက်ကွာခြားမှုရှိတဲ့အချိန်မှာလည်းဘယ်နိုင်ငံရောက်ရောက်ဆရာလေးဟိုတန်းကိုကဆရာသမားဖြစ်တဲ့အတွက်ကြောင့်ကိုကြိုက်တဲ့ပုံစံမျိုးကိုချက်ပြရမယ်လို့ဘာလို့ဒီလိုမျိုးစိတ်ထားနေမှလောက်ပဲနဲ့တက်နိုင်သလောက်သူများဘာပဲကြွေးကြွေးဘာပဲလှုပ်လှုပ်မညူပဲနဲ့ဆရာလေးတက်နိုင်သလောက်ကိုတီးခံပြီးတော့ဆုံးဖုံးခဲ့ရတဲ့ဆုံးဖုံးခဲ့ပါတယ်ဆုံးနေလဲလက်ခံခဲ့တယ်တက်နိုင်သလောက် organizer တွေနဲ့အတင်းတင်းဖြစ်အောင်
meditators dia la a thot de lu de ne ko ne tan nan de law ga tam taha sa ta phi a thro paw ma le ko ye ga metta karuna ne tan nan de law tha phi lo thro ko ko ga sia tama a ni ne ma win me ne ma na ma sait tan ne tan nan de law phi ma ga de twet chaung naw so ma naingan ya cha ma naingan lu myo cha ba da cha phi pi me lo di germany england american ဒီနေ့နိုင်ငံတော်လူမျိုးတွေကနေပြီးတော့ဆရာလေးအပေါ်မှာမမနမနမလို့ဆက်ဆံလာကြတယ်အဲတုံနဲ့တုံရဲ့နားလည်မှုတွေရှိတယ်ဘာသာရေးနဲ့ပတ်သက်ပြီးတော့လည်းသူတို့အပေါ်မှာဆရာလေးကတနန်တလောက်မေတ္တာထားပြီးတော့စမ်းကျင်ဘက်မဖြစ်အောင်ဒီဗုဒ္ဓဘာသာနဲ့အနီးကဆုံးဖြစ်အောင်မေတ္တာကရုဏာလေးတွေအခြေခံပြီးတော့သူတို့နားလည်အောင်တနန်တလောက်အခြေခံကနေဆက်ပြီးတော့ရှင်းပြခဲ့တယ်အဲဒါကြောင့်တဖြည်းဖြ
လေးတို့နဲ့တူတူတရားအထုတ်ခြင်းနဲ့စက်ကြီးဖြစ်လာကြတယ်။ဒါကြောင့်မဟာယာနထိုင်ဝမ်ဂျပန်ကိုရီးယားမဟာယာနဘေ့စ်ဖြစ်တဲ့မဟာယာနနိုင်ငံတွေမှာဆရာလေးတို့တာနာပြုတဲ့ချိန်မှာတိလန်းရှင်ဘိက္ခုနီမဟာယာနဘိက္ခုနီဘိက္ခုတွေနဲ့လည်းဆုံခဲ့ရတယ်။အဲ့လိုဆုံတဲ့ချိန်ကျမှလည်းဆုံခဲ့တဲ့ချိန်မှလည်းဆရာလေးတက်နေတယ်လို့တို့ဒီပေါ်မှာမနမလို့စိတ်ထဲနဲ့ဆက်ဆံခဲ့တယ်။အော်ငါကထေရဝါဒတို့ကမဟာယာနဆိုပြီးခွဲခြားမှုမထားဘဲနဲ့တက်နေဆုံးသူရဲ့ဘာသာတရားကိုလည်းဆရာလေးတက်နေတဲ့လောက်အယူသိပေးပါတယ်အယူသိပေးတဲ့စင်ကြီးဆိုတဲ့အခါကျမှကိုကဝင်ကြည့်ကြံအားထုတ်နေပုံမဟုတ်ပဲနဲ့သူတို့လောက်တာကဒါသူတို့ဘာသာတရားအဲဆရာလေးတို့ဘက်ကလည်းဆရာလေးတို့ဆရာလေးတက်နေတဲ့လောက်စူးစမ်းပြီးတော့ကိုဘာသာတရားနဲ့ကိုလည်းမလွတ်ပဲနဲ့သူတို့လောက်တယ်လို့ကိုဘက်ကိုလည်းဘာလောင်အောင်တက်နေတဲ့လောက်ဆရာလေးကမြတ်တန်စေတနာထားပြီးရှင်းပြခဲ့တယ်ဒါကြောင့်သူတို့နဲ့ဆန့်ကျင်မဲ့မဖြစ်ခဲ့ပဲနဲ့ဆရာလေးတို့ပြောခြင်းနဲ့တရားတွေကိုသူတို့ကလိုလိုလားလားနဲ့လက်ခံလောက်အောင်ဆရာလေးစူးစမ်းခဲ့ပါတယ်နောက်ဆုံးမှအောင်မြင်မှုအတိုင်းတားတော့ရခဲ့ပါတယ်ဒါကြောင့်တာသနာပြုတဲ့အချိန်မှာကိုဘက်ကခန္တီတရားကအရေးကြီးပါတယ်တနင်္သလောက်ကိုကိုကိုနှိမ့်ချရတယ်အင်းသူများရဲ့ကဲ့ရဲ့မှုလည်းလွတ်မှာမဟုတ်ဘူးအင်းချီးကျူးမှုလည်းရခဲ့ပါတယ်ချီးကျူးမှုနဲ့ကဲ့ရဲ့မှုကတော့မြတ်စွာဘုရားဆုံးမခဲ့တဲ့တရားလေးပဲလေအဲဒါလေးကိုဆရာလေးကအချိန်ကန်ထားပြီးတော့တနင်္သလောက်ဒါကိုလက်မလွတ်ပဲနဲ့ခန္တီတရားနဲ့သူများဘာပြောပြောတနင်္သလောက်ကိုကိုကိုကြိုးစားမယ်ဆိုတဲ့စိတ်လေးနဲ့ဆရာလေးလာခဲ့တဲ့အတွက်ကြောင့်အခက်ခဲဆိုတာကိုဆရာလေးကအခက်ခဲလို့မသဘောမထားဘဲနဲ့ဒါတရားသဘောပဲလို့သဘောထားပြီးတော့ကိုဗန်ကတိတ်အခက်ခံပြလို့ခံစားမှုမဖြစ်နိုင်တော့တဲ့အခြေအနေမျိုးဖြစ်ရင်တရားရှုမှတ်လိုက်တယ်။တမာရီရအောင်စူးစမ်းတယ်။နောက်ပြဝိပဿနာတရားလိုမျိုးနဲ့တနေတယ်လို့မေးပြောင်းလေနေတဲ့အခါကျတော့အခက်ခဲဆိုတာကတော့ကြော်လွားနိုင်သွားတာပါလေ။ဒါကြောင့်တရားဆိုတာကတကယ်အားထုတ်ရင်ကိုယ့်ရဲ့ခန္ဓာထွဲမှာတကယ်ရှိတာပါ။ဒီရှိနေတဲ့တရားကိုကိုယ့်ကိုယ်တော့ကိုအတွက်ပဲကိုသုံးချရပါမှာပဲကိုအတွက်သုံးချပြီးတော့ရတဲ့အတွေ့အကြုံတွေသူများတို့ကိုကပြန်လဲပြီးတော့ပြောကြားခွင့်ရတာပါပဲပြန်လဲပြောကြားတော့တချို့ကယုံကြည်မှုရှိတော့လိုက်လို့ရင်ဒါသူတို့လည်းသူတို့အတွက်အကျိုးတရားရသွားတာပေါ့နော်တကယ်လိုက်လို့အားထုတ်လို့အကျိုးတရားရသွားတဲ့လူတွေကတော့စတိုင်စတိုင်အားထုတ်ချင်တာတယ်တကယ်အားမထုတ်ပဲနဲ့အပေါ်ယံလောက်နေနားထောင်ပြီးတော့မယုံသလိုယုံသလိုလုပ်ပြီးတော့ပြစ်ခွာသွားတဲ့လူတွေကြားရတဲ့ဒါကတော့ဆရာလေးတို့ကအတင်းဆွလို့မရပါဘူးသူတို့ရဲ့ကံကျင်မာလည်းမူတည်ပါတယ်ဒါကြောင့်အမီရှိတဲ့လူတွေအတွက်ဆရာလေးတို့ကတဏ္ဍာပြုတဲ့အချိန်မှာအများကြီးအကျိုးရှိတယ်လွယ်လွယ်လေးလုပ်နိုင်တယ်လို့ပါရမီမရှိတဲ့လူတွေကြတော့ဆရာလေးတို့အနေနဲ့အခက်ခဲကြားနေရဆွေရတဲ့အပိုင်းလေးတွေရှိတယ်။ဒါကြောင့်တဏ္ဍာပြုတယ်ဆိုတာလွယ်မလို့လို့နဲ့တခါကျအခက်ခဲတွေအများကြီးကြုံရတတ်ပါတယ်။အဲ့လိုအခက်ခဲကိုဆရာလေးတို့ကတရားကိုလက်မလွတ်ပဲနဲ့တရားနဲ့ကိုယ်စိတ်နဲ့ကိုယ်တွဲပြီးကိုယ်စိတ်မှတရားကိုခင်အောင်နေအောင်လုပ်ပြီးတော့အရာရာကိုဆက်သွားနိုင်တယ်ကျော်လာသွားနိုင်တယ်ဆိုရင်ဒါတရားကကိုယ်ကူညီဆောက်ရှောက်သွားတယ်လို့ဆရာလေးကယုံကြည်တယ်။ဒါကြောင့်ဆရာလေးများကိုဆရာလေးကတက်နေတဲ့လောက်အားပေးခြင်းနဲ့မြန်မာပြည်မှာဆရာလေးတွေရဲ့ဘဝကိုဆရာလေးနားလည်တယ်။ဘာလို့ဆိုတော့ဆရာလေးကမြန်မာလူမျိုးမြန်မာဆရာလေးမြန်မာဆရာလေးတပတ်လုံခဲ့တဲ့နှစ်30လောက်ကတိလန်းရှင်ဝတ်မယ်လို့ဆုံးဖြတ်တဲ့အချိန်မှာဆရာလေးအနေနဲ့အများကြီးစဉ်းစားရတယ်။ဘာလို့ဆိုတော့ဆရာလေးရဲ့မိဘအတိုင်းမိဘကသဘောမတူဘူး and then ဆရာလေးသဘောမတူတဲ့ဂျာတွေကတရားအထုတ်လို့ရခဲ့တဲ့ဒီအရာသာတရားရဲ့အထွဋ်ထွေလေးကိုဆရာလေးကမမေ့နိုင်ဘူးဆရာလေးအမြဲတမ်းနေချင်တယ်တရားအထုတ်ချင်တဲ့စိတ်ကတအားပြင်းတဲ့ခါကျတော့တရားဘက်ကိုပဲလိုက်မယ်ဆိုပြီးတော့ဆရာလေးစီးပွားရေးလုပ်ဖို့လည်းစိတ်ဝင်စားခဲ့ဘူးအလုံးစုလုပ်ပြီးတော့
တရားဘက်ကိုပဲအားထုတ်မယ်ဆိုတဲ့စိတ်နဲ့တင်လာရှင်ဘုကိုဆုံးဖြတ်ခဲ့တယ်အဲ့လိုဆုံးဖြတ်တဲ့အချိန်မှာလည်းတဖက်ကတင်လာရှင်ဝတ်ရင်သူတပားရဲ့အနှင်ခံရမယ်ဆိုတဲ့သဘောလေးကလည်းဝင်လာတယ်အဲ့ဒီအိုင်ဒီယာဝင်လာတဲ့ခါကျကိုယ့်ကိုယ်ဒီဒရီဟာဖြစ်တယ်ဆက်လုံးရမှာလားမလုံးရဘူးလားသူများအပြောခံနိုင်ရဲ့လားအဲ့လိုစဉ်းစားလေးတွေရှိတယ်ဘာလို့ဆိုတော့ဆရာလေးရဲ့အမြ
เสียเลี้ยงขันอยู่เจ็บปนน้องด่างาตุ้มยันเนี่ยมาดูทำไมตุ้มยันก็เสียเลี้ยงพกขับไปพิจารณาแล้วไม่พบสาธิตในด้านลู่เรือเนี่ยอาบีเนี่ยดีบริยัติโกกูว่าอัดด้วยจงยาวาบีส่วนที่อัดด้วยจงกูกูว่ากูยินทำไมเนี่ยคันสามมุมทำไปเนี่ยน่าจะชาลู่ดีแต่ตอนนั้นพี่เรื่องเชื่อมากูยินยาอ๋อ อันนี้อะไรเสียงเหมือนสายเนี่ยเสียงเลี้ยงสตาร์ดิมลูกเนี่ยบางทีเราตัดน้ำตัดน้ำพี่เรื่องสิมาเอามีเนี่ยอะไรพี่บ้านในงานเนี่ยเล็กขนาดเนี่ยอะไรสระก็อันนี้ก็ยิ่งเสียงเหมือนสายเนาะเสียงเลี้ยงก็เชียร์เรนลูกขนาดแต่เจ้าเสียงเลี้ยงก็ตอนนั้นตลอดเสียงเลี้ยงบอกว่าอัดวิจงนี้ดิเสียงเลี้ยงจริงจริงนี้ดินะตอนนั้นพี่เรื่องเชื่อมาลูกอัดหาลีดีกว่าเสียงเลี้ยงเชียร์ดิเชื่อมยาละบ้างเสียงเลี้ยงตอนนั้นพี่เนี่ยเว้ ถ้าคันเดลิสโลชินเนี่ยพี่ดูยังเปลี่ยนยาวได้เช่นนี้ได้ใช่ไหมพี่อุ้งเล่มมาเลยที่ยังสกันที่ยังทำไมยังตายก็ทุกท้องคุยยากันตัวเจ้าคุยเช่นมาสิพี่ดูยังก็มาจ้างคณะเปลี่ยนยาวไปเลยแต่เช่นก็ยาวเรื่อยมาส่วนนั้นมีเคสเปลี่ยนได้ขาดจ้าเสียงนี้ก็ทั้งวันมาที่ยังเปลี่ยนไปเลยอันนี้ตัดเรื่องจ้าเสียงนี้ยินทำไมมันต้องเสียมาก่อนพี่แค่ไปเลย อันเดียสักคำพิพิธเสียงเลยอันยังเปลี่ยนยาวแบบตั้งนานตลอดคุณยิ้มสุบิโรเปลี่ยนยาวหลายๆเช่นมาเสียงเลยมาอันมันตามมาอายาจินนั่นเราเตะอายาจินนั่นเราอ่อนพี่เราอันมันตามมาเสกเทียนในวิโรอายาจินโยอาจินโยยาลิซายาเดลุดอูการะเสียรอติรุเสียรอพี่เดอมันน้ำมันเนี่ยมันยิ้มอยู่แบบเนี่ยที่ขยี้ที่ท้องเสียกูเสียรอพี่กูเรียนจ้อยยาวพี่เราดูรู้เรื่องกูพี่สิริทักบ้านตลอดแต่ยามมาดินเนี่ยเสียงฉันตาอ๋อเสียงจินนั่นตาอ๋อตัวข้าเสียงยันตัวข้ามาลมยาอ๋อด้านนั้นตลอดเสียงรับพี่นี่มีกุญแจสาวเชียงแค่ได้ปองนี่เสียงนี้ก็มีอะไรทำมาเสียงเลยยันจินโยอาจารย์พี่ก็ลิซามีแก่เลยอันนั้นที่รู้เสียงรับพี่สุดเลยเสียงนี้งานลงยันเนี่ยเนี่ยเสียงเราเดียพี่บ้านเนี่ยเสียงจอกเดียพี่บ้านมาทักเข้ามาเสียงนี้สกายมาพูดด้วยแค่เนี่ยไอ้เชียงเสียงรับพี่เสียงนี้โรดเดียด้านในจะจองห้องเราเสียงนี้เพราะว่าม
ဘုဘဟံဘူးအရေးကြီးတဲ့ဆိုတာလေးကိုလည်းဆရာလေးကတိုက်တွန်းချင်တာပါတချိန်မှာဆရာလေးတို့ကသာသနာအာဇာနည်တွေဖြစ်လာမှာလေသာသနာအာဇာနည်ဖြစ်ပြီးတော့အရင်အမိနာမတော်လာကောင်းဖဲဖဲကတုတ်တဲ့အောင်မြင်မှုတွေဖြစ်တဲ့ခါမှာတနင်္သာရကိုနှိမ့်ချပြီးနေဖို့မမနာတရားတွေမဖြစ်နိုင်ဘဲနဲ့တနင်္သာရမြတ်စွာဘုရားတရားရှင်သာရိပုတ္တရာရဲ့ကြီးစဉ်အကိုမိမိဆရာလေးတို့ကအလှူခံ လူကံသမားတွေဆိုတာမမေ့ပဲနဲ့တနင်္သာရအလှူရှင်တွေပေါ်မှာကရုဏာမြတ်တာတရားနဲ့သာသနာပြန်ပြုနိုင်အောင်လို့ကြင်ကြံနိုင်ပါစေလို့ဆရာလေးကမေတ္တာပို့ရင်နဲ့ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်။